တဲ့ subscriber တွေကိုခေါ်ပြီးတော့ talent show တစ်ခုကျွန်တော်ကျင်းပခဲ့ပါတယ်မြန်မာ crafter လည်းပါတယ် တပည့်ကတော့မြန်မာ crafter ဒီ talent show ကြီးကတော့လုံးဝပေါက်ခဲ့ရတယ် ဒီနေ့ညီမလေးဖြစ်ပြီ Okay makeup influencer ပြောင်းနေတာဟာ要 one star ဒါလူကြီးကိုချိန်ကြောက်တာဟာအဲ့ဒါ mic ဟုတ် အေးဘယ်ကိုဖန်အေးဘယ်ကို ဟာနောက်ပါကုန်ပြတာဟာ mic တွေကချီရောနောက်ရောဟာကဲကြောက်ဖို့ကောင်းတာ I just skip it about ရောဆုံးလိုက်တော့ဒီကစပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ FB ပဲဖြစ်ပါတယ်ဒီနေ့မှာကိုလူတို့အကုန်လုံးတက်ရောက်လာတဲ့ပွဲရတော့ပါလေတဲလက်ရှိုးပဲဖြစ်ပါတယ်ဒီတဲလက်ရှိုးမှာကျွန်တော်ကတော့ announcer ဖြစ်ပြီးတော့အကဲဖြတ်ပေးမဲ့ဒိုင်လူကြီးတွေကိုဖိတ်ခေါ်ချင်ပါတယ်ပထမဆုံးဒိုင်လူကြီးတယောက်အနေနဲ့ VB Crowd ကိုဖိတ်ခေါ်လိုက်အောင် Hello မင်္ဂလာပါခင်ဗျာခုန event announcer လုပ်မဲ့လူကဗါတဲ့ event နာမည်ကိုမေ့နေတာကဲဆိုတော့အားလုံးပဲကိုလိုမင်္ဂလာပါဒိုင်လူကြီးကခုံမုံခွတ် ဒိုင်လူကြီးအကူမကြီးထိုင်းကုန်မှာနေနေရောက်လူပြောင်းလိုက်အောင် ဒီကပို့လိုက်ဒီကဂျူးလိုက် ဒီတော့နောက်တိုင်တယောက်ခေါ်လိုက်အောင် VB Crowd ရဲ့တကယ်အတော်ဆုံး editor ကြီးအကူမကြီးကိုဖိတ်ခေါ်လိုက်အောင်ဗျာ လက်ခုပ်တန်လေးတွေအပေးလိုက်ပါအောင်ဖောင်းလက်ခုပ်တန်သူမျိုးကြီးပြေတယ်ဘာလို့ပြေတော့လက်ကြွလာပြီလားကင်မရာမန်တကူးနဲ့တူနေ ဒီတော့နောက်ထပ်ဒိုင်တယောက်အနေနဲ့ကတော့အဲ့ဒါဝီရဲ့ညီမလေးဖြစ်လို့ ပြန်မင်းနေရဘာတော့အနောက်သားပြန်ပြီးနေ ဒီအနောက်ဆုံးဟာရလောက်လိုက်တာတော့ ခက်ပြီလားမနေနေအနောက်သား ပြန်ကြောဒီတော့ကျွန်တော်တို့နောက်ထပ်ဒိုင်တယောက်ကဝီရဲ့ချင်းညီမလေးမီယိုရီတန်ကိုဖိတ်ခေါ်ချင်ပါတယ်မီယိုကြွလာပြီပါအောင်ပါလိုက်ဟိုဆက်ပြီးနောက်သားနည်းနည်းစိတ်လို့ရတယ် အနောက်သားစိတ်လို့ရှားနေလို့လေ နောက်သားကို fire အဲ့တော့တွေ့ရမှာတော့ပါလေ အေးဒီ ဒီ မှာ မှာထိုင်ရမလဲ Okay ဟိုဘက်မှာ Okay ပါ ဟိုဘက်ဒီဘက်ဒီဘက်ဒီဘက် 对Oui 好 နောက်ဆုံးအနေနဲ့ကတော့မြန်မာနိုင်ငံရဲ့လီးကျင်တဲ့ဖြစ်သလို micro community ရဲ့အရေးပါတယ်ကျွန်တော်တို့ရဲ့အချစ်တော်ကြီးမြန်မာ character ပဲဖြစ်ပါတယ်ဗျာ မြန်မာ crafter เย้ အားလုံးပဲမင်္ဂလာပါကျွန်တော်တပည့်ကတော့မြန်မာ crafter ထိုင်ကုန်မှလာထိုင်လို့ရပါပြီ